ပြန <S preach ers> ်က hmm. ER ြည့်လို ers, ့ရအေ Meat ာင်ပဲမင်္ဂလာပါ။ Animbus Anime ကနေပြန်ချူဆိုလိုက်ပါရတယ်။จอนนี่နဲ့ဆက်ပြီးမဲ့ Anime ကတော့ The Mnasin Shadow of the Season 2 Episode 7ပဲဖြစ်ပါတယ်။လူတိုင်းမှာတော့အထားတဲ့ရွှေတွေကိုပြန်ထုတ်နေတာကြောင့် Vita 2လက်တိုင်းမဲ့နေကြပြီး Alpha ကတော့ Shadow ရဲ့ကိစ္စကြောင့်စိတ်ညစ်နေခဲ့တယ်။တစ်ဖက်မှာလည်း Geantu ကရွှေတွေကိုနေရာရွှေနေကြကငွေအထုထွက်တဲ့နေရာကိုမသိသေးဘူးလား။နေရာတော့မသိပေမဲ့တေရခန်က Yukimi ပဲ။ Geantan လည်းလန့်သွားခဲ့တယ်။ငါတို့ရွှေတွေကိုလှဲနေခိုးထုတ်သွားတာကသူပဲလေ။ရုတ်တရက်ခြုံလုံးတန်ကိုကြားလိုက်ရက Yukimi ကိုအ ion ထဲမှာပေါ်နေတာကြောင့်လက်ပော့ကလည်းစိတ်မလွှားလာခဲ့တယ်။ ဒေနီဂျောဒိုချူကီမီကိုတွေးလိုက်ရပြီ။တိုင်ပတ်နေတဲ့ကံမာတို့လည်းဒီတိုင်းဆက်သွားနေရင်မီဇူကိုရှိကမချက်ခင်ဒေဝါလီခံရလိမ့်မယ်။ဆိတ်မပူနဲ့လီလန်ရှာတွေးရင်အစီအပြူသွားမှာပါ။ထားလိုက်တော့ရှယ်ဒိုးကငါတို့ကိုစွန့်ပစ်သွားပြီ။ဟမ်?အဖြစ်နိုင်ဘူး။ငါတို့ရဲ့လိုအပ်ချက်တွေကြောင့်ထားသွားတာလေ။လူရောက်လာကစုံစမ်းမှုတွေရဲ့အကျယ်တန်ကားဒီအပ်လော့စ်ကနောက်လိုက်ဆိုတာကိုထင်ချာသွားပြီ။တူကာမီဂျာကောပရိတ်နဲ့ငါတို့ကိုဖျက်ဆီးဖို့လုပ်ခဲ့တာပဲ။ဒီအခြေအနေကိုရှယ်ဒိုးကဖန်တီးခဲ့တာ။နမယ်ပြောင်းပြီးတော့ငါတို့ကိုစွန့်ပစ်ခဲ့တာကဒေဝါလီခံရမှာကိုရှေးပြီလို့။ဂေတန်ဖြစ်စဉ်တဲ့အချိန်အကွက် ပီတာရောက်လာခဲ့ပြီးတခင်ကြီးရဲ့လုပ်ပတ်စာကိုဖော်နိုင်ခဲ့ပြီးဖလိုက်တော့ဇင်ထက်တို့ဖြစ်သွားရင် sorry ပါ။ငါ့နာမည်ကိုတုံမီလုံးငန်းသစ်ဆထားလိုက်ပါ။အဲ့လိုဆိုရင်ရွှေရည်ပြေးလာမှာဒီနီလန့်ကအကောင်းဆုံးပါ။ဒါဆိုရင်တခင်ကြီးကအကုန်လုံးကိုစီစဉ်ခဲ့တာပေါ့။အန်နီနဲ့ဆိုရင်မစ္စကူရှိလေ။ဒေဗလီခင်ရတာကလည်းလွမြောက်နိုင်တယ်။တခင်ကြီးရဲ့ဉာဏ်ပညာကအံ့ဩစရာပဲ။အဲ့ချိန်မှာဒေတာပြန်ရောက်လာခဲ့ကအားလုံးလည်းဝမ်းသာသွားကြတယ်။မစ်ရှင်လုံးနေရလို့ကြာသွားတာ shareo khan lai da mela lo ba chat so do pyap pyap lo ma ya bu le taw thee da ba pyan yau la lo ya ya daw kha ka ne lo le gae tan lui ko share chwe pi do pyan yau la khae ga su tha le shui le pyaw ni da ko tway la ya bi yukimi ye lui le yau la khae de ta khin ma yukimi pyaw ni de jon smet han shui le le pyaw ni ba la da so yin gae tan ye le chat be nga ko tai myo lo lo be ya ma le nga paine ha ri ko la thi yin nga ne nyi bi be macit ei ne share chan lai de ta phat ma le yukimi ye le chat cha gae tan le thi twa khae de nga da a lo aswan ya yin a lon ko kae de nai khae ma ba lo a lo aswan ko chu ma shi ang tou ni ya da le ဘဲအခြားကနင်းကူပြောင်းလဲစေခဲ့မှမသိပေမယ့်အင်းလေးကအကြောင်းတွေကိုအခုထိမေးလို့မရသေးဘူးနှုတ်ဆက်ပါရခေတန်ခေတန်နဲ့မောက်စီလုံးကိုတောက်လိုက်ပြီးဝေခုတ်လိုက်တာကြောင်ထိသွားခဲ့တယ်တံပလုတ်လုံနေတုန်းခကဲနူကြောက်လာပြီးတစ်ချက်ကျွေးလိုက်တာကြောင်နှံ့သွားခဲ့တယ်မင်းကဂျွန်စမီလာတေပိုရောက်လာတာဗောအေးငါပိုင်တဲ့အရာတွေကိုပြန်လာယူတာအဲ့ဒါကိုလူယူသွားတာမင်းမလားခေတန်လည်းအချွေးခံလိုက်ရတယ် ပ <laughs> ေါ်စင်လုံးလေးကိုထထောက်ဖို့လှော်တော့တားလိုက်ပြီးစရိုက်ချွေးလိုက်တာကြောင့်မှဲ့သွားခဲ့တယ်။ဒီအစွမ်းလေးကငါအစင်ကတွိတ်ခဲ့ဖူးတဲ့ဆောက်ကလေးနဲ့တွေ့လိုက်တာငါသာအဲ့လိုအစွမ်းရှိရင်အားလုံးကိုကောက်ကွယ်နိုင်ခဲ့မှာပဲ။ငါ့ရဲ့ဖိုးတန့်လေးကိုမစ်ဆီအပ်ခဲ့မယ်။ကဲတန်လည်းလှစ်သွားခဲ့တယ်။ခါခဲနုနဲ့ယူကီမီကိုဖတ်လိုက်ပြီးမချက်ဆွဲတဲ့ကုဒ်ပေးလိုက်တော့ယူကီမီလည်းအစင်ကသူ့ကိုကယ်တင်ပေးခဲ့တာကခါခဲနုမတိလိုက်ရရယ်။ဂျေစုမာဂျွန်စမစ်တပတ်မှာတော့အိုင်ရစ်နဲ့မေဂျာကောပရိတ်ကိုဝင်စီးပြီးကာတာကိုဖမ်းလိုက်ကြတယ်။ယူကီမီလည်းလှုပ်ဝက်နေရကိုပြန်လာတော့အဲ့ချိန်မှာပဲအယ်လ်ဖာရောက်လာခဲ့တယ်။ ဒါကမရှိကီမီလာငါကရှယ်ရိုးဖွဲကအယ်လ်ဖာဂျော့ဒါကနေအတွက်အက်စာကဂေတန်ရဲ့အခန်းထဲကတွေ့တာတကယ်တော့ဒီအပေါ်စကိုင်းထဲကဂေတန်ကလမ်းမရောက်ခဲ့တာပဲငါတို့ကသူ့တို့ဖွဲနဲ့တိုက်နေတာကြပြီနောက်ပြီးမစ်စုကိုရှိကရှယ်ရိုးပိုင်တဲ့ဟာလေဟမ်ဟုတ်လားသိမကောင်းပေမဲ့ရွှေတွေကငါတို့ယူလိုက်ပြီးမကြခင်ငါတို့ရဲ့မစ်စုကိုရှိကပြန်မကင်းပြတ်လာတော့မယ့်ဘယ်လိုလဲငါတို့နဲ့ပူပေါင်းမလား ကောင်းပြီလေနောက်တနည်းမှာတော့ခါကင်နူနဲ့ဒယ်လ်တာကပြည်စည်းတစ်ခုကိုရှာဖွေနေခဲ့ကြတာကနောက်ဆုံးမှာတော့ရှာတွေ့တော့ခဲ့ကြရတယ်။အစုံတိချုပိခဲ့ကြလို့တင်းငယ်ချင်းတို့အလုံးကိုအထူပတ်ချုဒင်းရှိပါတယ်